channel ကို share နဲ့သင်ကနေကျေးဇူးလိုက်ပါတယ်ဒီနေ့သင်ပြပြီးရှင်းတဲ့ဗီဒီယိုလေးကတော့ကျွန်တော်တို့ face mask သုံးတဲ့အခါကျရင်သုံးဖို့ဒီဟာက ear severely ဖြစ်တယ်เนาะ ear severely အတွက်ကျွန်မတို့ဘယ်လိုထိုးမလဲဆိုတော့ကိုသင်ပြခြင်းပါတယ်အစမှာကျွန်တော်တို့ဒီဂျူးဒီလောက်ကျွန်မချန်ထားချင်တယ်ဘာဖြစ်လို့လဲဆိုတော့ဒီဂျူးကကျွန်မတို့ဒီဘက်မှာစရဲဆိုရင်ဒီဂျူးကဒီဘက်မှာຈັນမယ်ຈັນမယ်အဲ့ဒီဂျူးကိုပြီးရင်နောက်ဒီဘက်ဂျူးကခြေထိုးပြီးတာနဲ့ဒီဘက်ဂျူးကဟိုဘက်မှာဆုံးมาဖြစ်တယ်အဲ့ဒီဂျူးကိုကျွန်မတို့ပြီးတာနဲ့ဒီခြေထိုးပြီးတာနဲ့ကျွန်မတို့အတ်နဲ့ဒီဘတ်တန်လေးနဲ့ချုပ်ဖို့အနဲ့ချုပ်ဖို့ဒီမှာကကျူးတက်တက်ယူစရာမလိုအောင်ခြံထားတာဖြစ်တယ်ဒီဟာသုံးလို့ရအောင်ခြံထားတာဖြစ်တယ်ဒီဘက်ဘတ်တန်လေးအတွက်ဒီဘက်ကကျူးကဒီဘက်အတွက်သုံးမှာဖြစ်တယ်အဲ့ဒါကြောင့်ဒီမှာကဒီလိုမျိုးခြံထားခြင်းတယ်โอเคဒီဟာကကျမတို့ထူးတဲ့သူထူးတဲ့သူရဲ့အပေါ်မှာမူတည်တယ်ခြံထားခြင်းတယ်ဆိုရင်ခြံထားလို့ရတယ်အစမချန်ထားချင်လဲရတယ်အဲ့ဒါကျွန်မကဒီမှာဒီလောက်ချန်ထားမယ်โอเคအခုစပါတော့မယ်ဒီ year 7 လေးကတော့ကျွန်မဗာလဲ normal size ဆိုရင် 5 inches ဖြစ်တယ်normal size ဆိုရင် 5 inches ဖြစ်တယ်အဲ့ဒါပြီးရင်ဒီဘတ်တန်လေးကတော့ကျမတို့ဗာလဲကြိတ်တဲ့ဘတ်တန် style လေးသုံးလို့ရတယ်ကျမကဒီ2 mm ဘတ်တန်လေးကိုသုံးတာဖြစ်တယ် okay ဒီစပါတော့မယ်ကျမကျိုးအနည်းငယ်ချန်ထားတယ် okay ဒီအခုစပါတော့နဲ့The chain 28 net sam hai no chain 28 tit ne tong le nga chao khun shit go ta se se te se ne se tong se le se nga se chao se khun se shit se go na se ne te ne ne tong ne le ne nga ne chao ne khun ne shit28နဲ့စမယ်โอเค28နဲ့စမယ်အခုဒီဘတ်ဒီဟာကเนาะကျွန်မhub the bow crochet နဲ့ကျွန်မထူတာဖြစ်တဲ့ hub the bow crochet ကတော့မြန်မာလိုနဲ့ဆိုရင်တိုင်လတ်ချီထူနီနဲ့စမယ်โอเคဒီမှာ28ရပြီโอเคဒီမှာကျူးယူမယ်ကျူးချိတ်မယ်ဒီကျူးချိတ်မယ်ပြီးရင်ဒီနေတုံးတတိယနေရာမှာကျမတို့ထိုးမယ်ဒီနှစ်ခုကိုကြော်ပြီးတော့မှတတိယနေရာမှာထိုးမယ်ပြီးရင်ကျူးယူမယ်ကျူးဒီလိုယူမယ်ဆွဲထုတ်မယ်ပြီးရင်ကျမတို့ဒီမှာ3ခုရှိတယ်ကျမတို့မှ3ခုရှိတယ်โอเคဒီဘက်ကကျိုးယူပြီးတော့မှအကုန်လုံးဆွဲထုတ်မယ်အဲ့ဒါကတိုင်လတ်လို့ခေါ်တယ် half double crochet နော်ပြီးရင်ဒီမှာကျမတို့ဒီအပေါက်ထဲမှာကျမတို့3ခါထုတ်မယ်အခုဒီကျမတို့ခုနကျမတို့ဗာလဲနှစ်ခုပွတ်မီနှစ်ခုเนาะ chain နှစ်ခုကိုကျမတို့ကြော်တာအဲ့ဒါကတစ်ခုနဲ့ကျမတို့ရည်ရတာဖြစ်တယ်တစ်ခုခုနထိုးတာနဲ့နှစ်ခုရှိပြီးအခု3ခါမြောက်ဒီဗာလဲ seam space မှာเนาะခုနထိုးထားတဲ့နေရာမှာပဲထိုးမယ်ကျူးယူမယ်ဒီမှာ3ခုစလုံးကိုဟိုဘက်ကကျူးယူပြီးတော့မှအကုန်လုံးဆွဲထုတ်မယ်โอเคကျမတို့တုံးခါရှိပြီဒီမှာပြီးရင်ကျူယူမယ်ဒီနောက်
နော်တနေရာမှာဒီတခုချင်းစီမှာဒီ chain တခုချင်းစီမှာဒီလိုမျိုးအာ tailor style have the book shape ထူတော့မယ်တခုစီနော်တခုရှိဒီဒီနီဒီအစွန်ဆုံးမှာပဲကျမတို့သုံးခါထူတာဖြစ်တယ် okay ကျန်တဲ့နေရာမှာတော့ဒီအာဗလဲတခုချင်းစီပေါ့တခုချင်းစီ have the book shape တခုချင်းစီထူတော့မယ် okay have the book shape ကျူယူမယ်ဒီမှာထူမယ်ကျူယူမယ်ဒီသုံးခုစလုံးကိုကြော်ပြီးတော့ဒီဘက်ကျုပ်ကိုဆွဲထုတ်မယ် okay have the book shape okay now so ဒီမှာ okay chain the code ကျွန်မတို့အစအစမှာထူးတယ်ကျွန်မတို့ဒီဖွင့်မြည်လေးတစ်ခုကျန်သေးတယ် okay ဒီနေရာမှာကျွန်မတို့အာဒီ hub the book shape ကိုဒီအပေါက်ဒီနေရာမှာဒီเนาะဒီချေဒီအပေါက်နေရာမှာခုနခါထိုးမယ်နော်ခုနခါထိုးမယ်ဒီအာ have the book cushion ခုနခါထိုးမယ်ဒီနေတုံးလေးငါချောက်ခုနစ် okay ကျွန်မခုနခါထူပြီ okay အခုဒီဘက်ခုနဒီမှာကျွန်မတို့တခုချင်းစီ have the book shape ထူတော့မယ်နော်တခုချင်းစီ have the book shape ထူတော့မယ် okay have the book shape have the book shapeတခုချင်းစီထိုးသွားမယ်တခုရှိokay ကျမတို့နောက်ဆုံးအစာပြုတ်တဲ့နေရာเนาะနောက်ဆုံးဒီမှာကျမတို့ခုနပထမအုံဆုံးထူးတဲ့နေရာ have the book shape တုံးခါထူးတဲ့နေရာရောက်ပြီเนาะဒီမှာရောက်ပြီ okay ဒီမှာအပေါက်လေးတွေ့မှာပါ okay ကျမဒီအပေါက်ထဲမှာဒီဘက်ကအပေါက်ထဲမှာကျမတို့ခုနခါထူးထားတယ်ဒီဘက်မှာလည်းခုနခါထူးရမှာဖြစ်တယ်ကျမတို့တဝက်ထူးပြီးပြီတဝက်ဆိုတာကျမတို့သုံးခါထူးပြီးပြီအခုကျမတို့လီးခါကြံသေးတယ်ဒီအပေါက်ထဲမှာ have the book shape လီးခါထူးမယ်သုံးခါရှိပြီဆိုတော့
คนอกถัดลีขาจันติได้สุดแล้วโอเคติดนี่ตรงดีโอเคพี่บีดีรู้ไหมเดี๋ยวเราไปดีอาชีการเราจะมาเราเสียใจลูกๆยาเร่อาชีจะมานักศึกษาเนี่ยสาเรศุรดีตัวชูคลีดูยาตัวส่วนนักศึกนักศึกตรงเนี่ยนักศึกลีเนี่ยสายเดียร์แม่เนาะโอเคจะมาจูขัดดอกแม่จูการเราอาชีมาดูบุดีเต็นอินเชสแล้วเนาะจะเซซินเตมิตาเรามาโอเคจะมาจูขัดบีโอเคดีจูอักขุจะมาดีจูโกดีมาจะมาโรคุณะดีจะมาโรสาเรนิยาเนสงเรนิยากาดีมากวาดีเดอรากูเบลูพิชิมาเลสุโรจะมาจะแม่โอเคจะมาดีมาจะมาเนาซงชูทาเดจะมาเยชิงดีมาเนาซงชิงพี่เดโอเคจะมาดูดีมาฮับดับเบิลคูเชสาเรเนาะจะมาดูดีมาตีนิดสูบิโรจะมาดูตีนิดสูบิโรมาจะมาดูดีนักคู่กูจอบิโรมาจะมาดูดีตรงนี้อะมาฮับดัมเบิลคูเชทูทาเลยสามารถเลยแล้วดีดีตีนี้ตรงดีตรงนี้อะมาจะมาดูอันเนี้ยดีลูมิวดีมาจะมาดูลูปนักคูชิดเนาะดีมาแบ็กลูปส์เนี้ยฟรอนต์ลูปส์ชิดดีลูปส์นักคูสลองกูดีเอาการนี้ทูปิโดมาดีลูมิวโอเคเดี๋ยวมูอยู่ต่อไหมโอเคจะมาดูชูกุสวยไหมพี่ยินจะมาดูดีชีกุดีมั้ยดีจะมาดูนอกซงเชนเย่อเทมาจะมาดูดีมั้ยจีอเทวิงใครไหมดีมั้ยดีอเลมาเนาะอเลมาว่าดีมั้ยลูปส์นักคู่ชีเดอเลมาโอเคพี่อินจูพี่พี่ลีงีอองสวยไหมโอเคเดี๋ยวเราไม่จีได้สวยจีอัสซาอัสซาบาเลอัสซาซาเดนียาเนสงเดนียาเบลูเบเชียตุยดอกมามาหอบูเดี๋ยวเราไม่จะมาดูสมตั้มแม่พี่ยินดีจูกูจะมาดูดีเทกูเนเน่น่าดีอะไรมาดีจะมาดูคนขาทูทาเรดีอะไรเพิ่มมาจะมาดูดีบ้างสวยไหมโอเคจะมาดูคู่บัตันดีตัดดอกไหมโอเคดีบ้างโอเคดีบัตันดีการรอเป่าลีเป่าชีเดตัดชูบัตันดีตัดชูบัตันด้วยสวยน่ะเป่าเบชีเดจะมาดูใจเดบัตันตรงเราอย่างไรโอเคดีบ้างดีเป่าเนี่ยโอเคจะมาจูโกจะมาบาร์เดติงดอกแม่ดิจูติงดอกแม่ลงหัวทรัพย์มลาอองลงหัวปอมลาอองดิจูโกจะมาดูสิจักสิบาร์เดสิชาเรทีดีมั้ยพัฒนาแม่ดิจูดูดิจาเรมาจะมาดูสิชายาเรทีจะมาดูพัฒนาแม่โอเค
Okay. Now the pet chanti de. The pet baby. Okay. Now the pet juma asama chanta de chuli ko loy loy li ne juma tong lo ya de di ma. Okay. Di ha de juma chanta rap si de. Okay, now button. Oh, sorry. Chuma ma to re. Kana cross me o sa ko. Mi to re. Okay, cuma dicukup ting do me. Okay, cuma lo dicukup ting dek cing ma long hua memin abale betul ma memin ong ting ya maksi deh. Okay, aku cuma dicara ma cuma lo ting me. Okay. Yabi. Okay. Yabi. Tomorrow a year severely addressed. Tukul Yabi. Okay. Alo kunci sudin deh. Cuma ye YouTube channel ni ko subscribe lupi ba biyin. Tengah chain dari si mana, tengah chain dari gula, share lopi ba lop, tangsu chain barai along kau cuci sudi nih.